ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီနေ့အစီအစဉ်မှာစာပြေရေးမွေးမြူရေးနဲ့ဆယ်များဝင်ကြီးဌာနစာပြေရေးသူတည်တနာဦးစီးဌာနရှိဟင်တဲ့ဟင်ရွယ်တည်တည်ဝက်လန်နဲ့ဗမ်းမဲ့သူတည်တနာဌာနစုမှာခရိုင်ကျင့်သိနယ်မြို့ခွင်များနဲ့ပတ်သက်ပြီးသူတည်တနာလုပ်ငန်းများဆောင်ရွက်လျက်ရှိပါတယ်ဒီလိုစာပြေရမှာလုံဆောင်နေတဲ့လုပ်ငန်းများအကြောင်းကိုသိရှိနိုင်စေဖို့သူတည်တနာတ
င်္ဂလာပါညီမလေးဟုတ်ကဲ့ပါမပထမဦးဆုံးပေါ့နော်အမရဲ့နာမည်ရာထူးနဲ့တောင်ထမ်းဆောင်နေတဲ့ဌာနကိုမိတ်ဆက်ပေးပါအောင်ရှင့်အမနာမည်ကတော့ဒေါ်သင်္ကေမြင့်ဖြစ်ပါတယ်အမကစိုက်ပျိုးရေးသုတေသနဦးစီးဌာနဟင်းသီးဟင်းရွက်တည်တည်လန်နဲ့ပန်းမန်သုတေသနဌာနစုမှသုတေသနလက်ထောက်နှစ်အနေနဲ့တာဝန်ထမ်းဆောင်နေခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါအမအခုပေါ့နော်အမတာဝန်ထမ်းဆောင်နေတဲ့သုတေသနမှာဆိုလို့ရှင်အခုလက်ရှိဆောင်ရွက်နေတဲ့သုတေသနခေါင်းဆောင်အမည်လေးကိုလည်းပြောပြပေးပါအောင်ရှင်အမလက်ရှိဆောင်ရွက်နေတဲ့သုတေသနစီမံကိန်းလေးရဲ့အမည်ကတော့ Development of Vegetable Varieties Tomato in Asia ဖြစ်ပါတယ်။ဒါအာရှဒေသနိုင်ငံတွေမှာခရမ်းကျင်မျိုးမွေးမြူရေးချက်ခြင်းနဲ့ဆိုင်တဲ့နည်းပညာတွေတိုးတက်ဖွံ့ဖြိုးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကိုရီးယားနိုင်ငံ Real Development Administration AFACI Secretariat ကနေပြီးတော့ငွေကြေးထောက်ပံ့ပြီးတော့မှကမ္ဘာဟင်းသီးရည်ရွယ်ဘဟုဌာန World Vegetable Center ကမျိုးနဲ့နည်းပညာထောက်ပံ့ပေးတာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုဆိုလို့ရှင်ပေါ့နော်ဒီပူပေါင်းဆောင်ရွက်တဲ့လုပ်ငန်းတွေမှာဆိုလို့ရှင်ဒီစီမံကိန်းလေးဆောင်ရွက်ဖြစ်ခဲ့တဲ့ဒီစတင်ဖြစ်ခဲ့တဲ့ပုံလေးကိုလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါညီမလေးအမားတို့မြန်မာနိုင်ငံကအပူပိုင်းဒေသနိုင်ငံဖြစ်တဲ့မြန်မာနိုင်ငံမှာဆိုရင်ခရမ်းကျင်ငရုတ်ကဆိုလို့ရှိရင်လည်းပဲဒါပြည်သူလူထုတွေနေတိုင်းစားတဲ့အစာအသီးအနှံတွေဖြစ်တဲ့အဲ့ဒါကြောင့်မလို့ဒါဟိုအဖာစီဆိုတဲ့ဒါအဖွဲ့အစည်းလေးပေါ့နော်ဒါကဟို Asian Food and Agriculture Cooperation Initiative ကနေပြီးတော့မှအဲ့တော့သူတို့ကနေပြီးမှအကူအညီထောက်ပံ့ခြင်းနဲ့မြန်မာနိုင်ငံမှာရှိတဲ့ခရမ်းကျင်မျိုးတွေကိုတိုးတက်ဖွံ့ဖြိုးစေခြင်းနဲ့ရည်ရွယ်ချက်လေးနဲ့စီမံကိန်းလေးပေါ်ပေါက်လာရခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါအမအခုပေါ့နော်ဒီစီမံကိန်းဆိုလို့ရှင်ပေါ့နော်ဒီအချိန်ကာလအနေနဲ့ဘယ်လောက်ထိပြုလုပ်ဆောင်ရွက်ပြီးတော့မှဘယ်လိုသုတေသနလုပ်ငန်းတွေကိုအဓိကထားဆောင်ရွက်မယ်ဆိုတာလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါညီမလေးအခုအမားတို့ဒီသုတေသနစီမံကိန်းလေးကကာလအနေဖြင့်တော့3နှစ်ဖြစ်ပါတယ်။ပထမနှစ်အနေနဲ့2019-20မှာပထမနှစ်အနေနဲ့သုတေသနများဆောင်ရွက်လျက်ရှိပါတယ်။နောက်ထပ်အနေနဲ့ဒုတိယနှစ်နဲ့တတိယနှစ်ကျန်ပါသေးတယ်ရှင်။ဒီ3နှစ်စီမံကိန်းအပြီးမှာတော့အမားတို့ကဒီခရမ်းကျင်နဲ့ပတ်သက်တဲ့ပေါ့နော်။ဟိုဆက်မျိုးတွေနောက်ပြီးတော့ OP တွေပေါ့နော်။ဒါတောင်သူတွေအတွက်ကိုရည်ရွယ်ပြီးတော့မှလှုပ်ဆောင်နေတာဖြစ်ပါတယ်။ဟုတ်ကဲ့ပါအမအခုဆောင်ရွက်နေတဲ့ပေါ့နော်ဒီသုတေသနမှာဆိုလို့ရှင်ဘာဖြစ်လို့ဒီခန်းကျင်သီးနှံကိုသုတေသနဆောင်ရွက်ဖြစ်ခဲ့တဲ့အကြောင်းအရာလေးကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါညီမလေးအမတို့ခန်းကျင်ကိုအဓိကထားပြီးတော့သုတေသနဆောင်ရွက်ရတဲ့ရည်ရွယ်ချက်ကတော့မိုးရင်းမှမိုးရသီမှဆိုလို့ရှိရင်ရှမ်းပြည်နယ်ကနေပြီးတော့မှဒါအဓိကထားပြီးတော့စိုက်တယ်ပေါ့နော်ပြီးလို့ရှိရင်တနိုင်ငံလုံးကိုပို့တယ်နောက်တို့မိုးရသည်မှာဆိုလို့ရှိရင်မြေပြန့်ဒေသကခရမ်းကျင်လုံးဝစိုက်လို့မရပါဘူးအဲ့ဒါကြောင့်မို့လို့ဒီမိုးရသည်မှာခရမ်းကျင်ဖြစ်ထွန်းတဲ့ခရမ်းကျင်တွေကိုရှာပွေဖို့ရည်ရွယ်ချက်နဲ့ဒါခရမ်းကျင်သီးနှံလေးကိုအမားရွေးချယ်ပြီးတော့မှသုတေသနဆောင်ရွက်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုပေါ့နော်ဒီခရမ်းကျင်သီးနှံရွေးချယ်ရတဲ့အကြောင်းရင်းတွေသိသွားပြီဆိုတော့ဒီအမားပြုလုပ်မဲ့ဒီသုတေသနလုပ်ငန်းမှာဆိုလို့ရှင်ပေါ့နော်ဘယ်လိုမျိုးသုတေသနအကြောင်းအရာတွေကိုပြုလုပ်ခဲ့တယ်ဆိုတဲ့အကြောင်းအရာလေးကိုအသေးစိတ်ရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ဒီသုတေသနစီမံကိန်းလေးမှာပေါ့နော် activity တွေ၄ခုရှိပါတယ်ဒီသုတေသနမှာဒေသတည်တည်ရခရမ်းကျင်မျိုးများစုဆောင်ခြင်းပြီးရင်ဒေသတည်တည်ရစုဆောင်ရရှိလာတဲ့ခရမ်းကျင်မျိုးတွေနဲ့ကမ္ဘာဟင်းသီးရေဘဟုဌာနကခရမ်းကျင်မျိုးများကိုအရေးသွေးရေချင်းလက္ခဏာများနှိုင်းယှဉ်လေ့လာခြင်းနဲ့ဒီမိုးရာသီမှာဖြစ်ထွန်းမှုရှိမရှိယောဂဒဏ်ခဏရရှိမရှိဆိုတဲ့ရည်ရွယ်ချက်တွေနဲ့ဒီသုတေသနစီမံကိန်းလေးကိုဆောင်ရွက်တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီဆောင်ရွက်တဲ့သုတေသနမှာဆိုလို့ရှင်ပေါ့နော်ဒီကြီးစုနေကြတဲ့ပြည်သက်ကြီးလည်းသိရှိရအောင်ဘယ်လိုမျိုးစိုက်ပျိုးပြီးတော့မှာပေါ့နော်အဓိကလောက်ထားတဲ့သုတေသနအကြောင်းအရာလေးကိုလည်းပြောပြပေးပါအောင်ရှင်ဟုတ်ကဲ့ဒီသုတေသနမှာဆိုလို့ရှိရင်ဒါခရမ်းကျင်မျိုးပေါင်းက86မျိုးရှိပါတယ်ကမ္ဘာဟင်းသီးရေဘဝဌာနက24မျိုးမြမဒေသမျိုး52မျိုးနဲ့ F1 တမျိုးပေါ့နော်အဲ့ဒါကိုရှင်းပြပြီးတော့မှစမ်းသပ်ထားတာဖြစ်ပါတယ်အဲ့လိုစမ်းသပ်တဲ့အခါမှာကွင်းပြင်ထဲမှာစိုက်ပျိုးတာနဲ့ဒီ net house အမိုးအကာပုံမွားလုံးအမိုးကားအောင်မှာစိုက်ပျိုးတာဆိုပြီးတော့မှစမ်းသပ်စိုက်ပျိုးခဲ့ပါတယ်အဲ့လိုစမ်းသပ်စိုက်ပျိုးခဲ့တဲ့နေရာမှာမိုးရသည်ဖြစ်တဲ့အတွက်ကြောင့်ကွင်းပြင်မှာစိုက်တဲ့စမ်းသပ်ချက်ဟာဆိုလို့ရှိရင်ပြင်းထန်တဲ့မိုးရရိုက်ခြင်းကိုခံရတယ်နောက်ပြီးတော့ပုံမွားယောဂဒဏ်တွေကိုလည်းခံရပါတယ်ဒီလိုမျိုးဒီပုံမွားလုံး net house ထဲမှာစိုက်ပျိုးခဲ့တာကတော့ပုံမှန် growth ကိုရတယ်
ဟိုအသေးကြီးတဲ့အလုံးလာတဲ့ယောဂပုံမွားတန်ကကင်ဝေးပါတယ်ဒါပေမဲ့ကျမတို့ကဒီယောဂအတန်ကိုခန့်နိုင်နေဆိုလို့ရှိရင်ဒီတိုင်းမျက်စိအမြင်နဲ့ကြည့်ပြီးတော့ပြောလို့မရပါဘူးဒါကြောင့်မို့လို့အပင်ယောဂသုတေသနဌာနဆိုနဲ့ပူးပေါင်းပြီးတော့မှဒီ86မျိုးကိုပင်ချေပုတ်ယောဂအတန်ခန့်နိုင်ရင်ရှိတာနဲ့နောက်ပြီးတော့ပင်ညိုယောဂခန့်နိုင်ရင်ရှိတယ်ဆိုတဲ့မျိုးတွေကို ဟိုစမ်းသပ်ပြီးတော့မှာရှာဖွေခဲ့ပါတယ်။ရှာဖွေခဲ့တဲ့အခါမှာဒီလိုမျိုးထိုးသွင်းပြီးတော့စမ်းသပ်တဲ့အခါမှာဒါပင်ချေပုတ်ယောဂခန့်နိုင်ရင်ရှိတဲ့မျိုးက၅မျိုးနဲ့နောက်ပြီးတော့ပင်ညိုယောဂခန့်နိုင်ရင်ရှိတဲ့မျိုးက၁မျိုးဆိုပြီးတော့ရရှိခဲ့ပါတယ်ရှင်။ ဟုတ်ကဲ့ပါမအခုပေါ့နော်ရှင်မြိုင်စိုက်ထားတဲ့မျိုးခွဲတွေအများကြီးထဲမှာပါပေါ့တော့ဒီထူးခြားတဲ့မျိုးလေးတွေအကြောင်းလည်းပြောပြပေးပါအောင်ရှင်။ โอเคဒီသုတေသနစီမံကိန်းမှာပေါ့เนาะဟိုမျိုးပေါင်း86မျိုးရှိတယ်အဲ့ဒီထဲကနေပြီးမှာကမ္ဘာဟင်းသီးဟိရွတ်ဗဟုထာနာကနှစ်ဆက်လေးမျိုးကတော့အဲ့ဒါနက်ဟောက်စ်ထဲမှာအောင်မြင်စွာဖြစ်ထွန်းပါတယ်အသေးကြီးတဲ့အလုံးလှတဲ့ယောဂရံခန္ဓာရှိတယ်ဒါပုံမှန်ယောဂတန်နေကိနဲ့အတွက်ကြောင့်လည်းအသေးလှတယ်ပေါ့เนาะအဲ့ဒါလေးတွေကတော့ထူးခြားချက်ပါမြမဒေသမျိုး50တမျိုးတွေကထူးခြားချက်ကတော့မက
Yagran, Sibi Roma, Tua, Tapi, Combare, Ramima, Lumuri, a Jack, Muri Pipare. Okay, Rama. A Kubono, a man in a DC Magina, but that be your generation, let Pippi Bounce. Okay, did to the Nasi Magalego, some Yapo Pimpu Begade, Sabu do the Nauzitana, Ninja Mujo, Dora Nanji Win, Munan Nipina, Taupangade, Gaba Hindi Yabahotana, Nabra, Wiji Taupangade, Korea Nanga, Rear Development Administration, Ye, AFACI Secretariat, Asian Food and Agriculture Cooperation Initiative of WC, Colegizu de Mare. Now, did to the Nasi Magali, some Yaja Kama, since I'm a Pia Kepia Kuni Begade, AFACI National Counterperson, Dr. Susu Wenole, Jesu Mai de Marishi. Now, we all Hindi Hinue, the Dulan Epame, today the Natanazu Yatawinga, Tolu Bole, Jesumiai de Mare. Now, a pin yoga, Trothin Santa de Kama, Quimpu Begere, a pin yoga, today the Natanazu Tawinga, Dossi Simine, today the Miagole, Jesu Dinjang, Pajalu Barishi. Okay, Vashi, a Kubono, the Kenya, today the Nanapata Biro, the Amani Nebibizon of Yajabi, the Rather Mufamashani, and Jesumiai de Marishi. Okay, Tamale, Jesu Dinjang, Pajalu Bare, Jesu de Marishi. ပြည်သူများရှင်အခုတင်ဆက်ပေးခဲ့တဲ့သုတေသနလုပ်ငန်းဟာကိုရီးယားနိုင်ငံအာရှဒေသစာနယိခါနှင့်စိုက်ပျိုးရေးပူးပေါင်းဆောင်ရွက်မှုအဖွဲ့အာဖာစီအထောက်ပံ့နှင့်ကမ္ဘာ့ဟင်းသီးဟင်းရွက်ဗဟိုဌာနမှယုံနဲ့နည်းပညာအကူအညီပေးမှုဖြင့်အာရှဒေသနိုင်ငံများမှဟင်းသီးဟင်းရွက်မျိုးများအနက်ဟင်းအကျဉ်းမျိုးမွေးမြူရွေးချယ်ခြင်းစာရာနည်းပညာများဖွံ့ဖြိုးတိုးတက်လာစေရန်ရည်ရွယ်ပြီးစိုက်
သူတေသနာတွေ့ရှိချက်များအရာအမှုအကအောက်မှစိုက်ပျိုးခြင်းဟာမိုးရွာခြင်းရေဝှခြင်းအဆရှိတဲ့ရာသီဥတုဒဏ်များမှကေဝေးပြီးအပင်ကြီးထွားမှုပုံပေါ်ဖြစ်တော်ခြင်းပေစီပုတ်ရောဂါနဲ့ခံနိုင်ရရှိတဲ့ခရမ်းခြင်း၃မျိုးကိုလည်းရရှိခဲ့ပါကြောင်းမှတ်တမ်းတင်ရိုက်ကူးတင်ဆက်လိုက်ရပါရဲ့ရှင်